အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့လန်တက် A1D channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ဖုန်းနဲ့ mobile internet တွေသုံးစွဲတဲ့အခါမှာ data ကုန်ကျမှုတက်တာအောင်ကျွန်တော်ပြုလုပ်မယ့်နည်းလမ်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီနည်းလမ်းလေးရာဆိုရင်ဖြစ်ကျွန်တော်တို့ရဲ့ဖုန်းနဲ့ mobile data တွေသုံးတဲ့အခါမှာပေါ့နော်ဖုန်းထဲမှာရှိတဲ့ app တချို့က data သုံးစွဲမှုတွေရှိနေပါတယ်အဲကြောင့်မလို့ကျွန်တော်တို့တွေ internet data သုံးစွဲတဲ့အခါမှာdata တွေကုန်ကျမှုတက်တာအောင်အတွက်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့မသုံးတဲ့ app တချို့တွေကိုdata off မဲ့နည်းလမ်းလေးကိုကျွန်တော်တင်ဆက်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပေးကြပါခင်ဗျာပြီးတော့ဗီဒီယိုတွေအသစ်တင်တိုင်းသိအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးကြပါခင်ဗျာကဲအဲ့ဆိုကျွန်တော်တို့ဒီအကြောင်းအရာလေးရှိကိုကျွန်တော်သွားလိုက်အောင်အယူဆုံးကျွန်တော်တို့ဒီပေါ့နော်မီဖုန်းဒီမှာပါတဲ့ဒီ security ဆိုတဲ့ဒီsoftware လေးတွေကိုဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီနေရာလေးကိုကျွန်တော်တို့နှိပ်လိုက်ပေါ့နော်နှိပ်ပြီးသွားပြီဆိုရင်ဒီမှာ data user ဆိုပြီးရှိပါတယ်အဲ့နေရာလေးကိုထပ်ပြီးတော့နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ဒီမှာညာအသွားပြန်ပုံစံလေးနဲ့เนาะဒီနေရာလေးကိုdata user ဆိုတဲ့ဒီနေရာလေးကိုထပ်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးပေါ့နော်ပေါ်လာလိမ့်မယ်เนาะတချို့ဖုန်းမျိုးစားမတူဘူးဆိုရင်လည်းကျွန်တော်နောက်တစ်နေ့ထပ်ပြောပြပေးပါမယ်ယူသုံးကြောဒီထဲမှာရှိပဲဆိုရင်ကျွန်တော်တို့ဒီကိုမသုံးတဲ့software လေးပေါ့နော် software တစ်ခုခုကိုကျွန်တော်တို့ပေါ့နော်ဒီပေါ့ data off လိုက်ပေါ့နော်ဒီမှာဒီ calculator ဆိုရင်ကျွန်တော်မလိုအပ်ဘူးအဲကြောင့်မို့ဒီဟာလေးကိုoff လိုက်ပါဒီလိုပုံစံမျိုးလေးဖြစ်သွားပါလိမ့်မယ်အဲဆိုရင်တော့ကျွန်တော်တို့ internet data သုံးစွဲတဲ့အခါမှာဆိုရင်တော့ဒီ application ကနေပြီးတော့data သုံးစွဲမှုတွေမရှိတော့ဘူးပေါ့နော်ကိုကတကယ်လို့ပြန်ပြီးတော့အသုံးပြုမယ်ဆိုရင်ပေါ့နော်ဒီချစ်တာလည်းအမှားလေးကိုဒီကောင်ပြန်နှိပ်လိုက်ပါအဲဆိုရင်တော့ကျွန်တော်တို့ဒီပေါ့နော် data နဲ့ပြန်သုံးလို့ရပါပြီပြီးတော့နောက်တနည်းအားကြတော့ရှိရဲဒီမှာ wireless ဆိုတာရှိပါတယ်ဒါကတော့ကျွန်တော် wifi နဲ့အသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကုန်ကျမှုမရှိတဲ့အတွက်ကြောင့်မို့ကျွန်တော်data ကုန်ကျမှုမရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဟာကိုတော့ကျွန်တော်data မအော်တော့ဘူးပေါ့နော်ကျွန်တော်ဒီဖုန်းမျိုးအစားမတူတဲ့တချို့ဖုန်းတွေကြာဆိုတော့ဒီ setting နဲ့ရဝင်ပါပြီးရင်ဒီမှာဒီဒီတော့နော် setting စီ support ထဲမှာ data user ဆိုပြီးရှာလိုက်ပါဆိုရင်ဒီမှာအပေါ်ဆုံးမှာပေါ်လာပါလိမ့်မယ်အဲ့ဒါတွေကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်လည်းဒီစောစောကကျွန်တော်ပြောခဲ့သလိုပဲကို data ကိုအသုံးမပြုရမယ့် application လေးတွေကိုရွေးလိုက်ပါဥဆိုကျွန်တော်ဥပမာနဲ့ဒီ TikTok ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ရွေးပြီးတော့စောစောကလိုပဲကျွန်တော်ဒီမှာဒီနေရာလေးတွေကိုကျွန်တော် off လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ပေါ့နော် internet data ဖွင့်လိုက်တဲ့အခါကိုသုံးပြုနေတဲ့အခါမှာဒီ application ကနေပြီးတော့ megabyte တွေသုံးစွဲမှုမရှိတော့ဘူးပေါ့နော်ဟုတ်ကဲ့အဲကြောင့်မလို့ဒီနည်းလမ်းလေးကိုအသုံးပြုခြင်းအဖြစ်ကိုယ့်ရဲ့ဖုန်းနဲ့ internet data သုံးစွဲတဲ့အခါမှာmegabyte တွေကုန်ကျမှုတွေလျှော့နှဲသွားမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါသည်ခင်ဗျာ